Hello အားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်တို့အဖွဲ့ကကြတော့အမလုတ်ထဲကအမတို့နေတဲ့ကွန်ဒိုမှာရှိသွားကိုမှဖြစ်ပါရယ်ရေမကူတာလေးကြပြီးဆိုတော့ကျွန်တော်တို့အဖွဲ့ကကြတော့အရန်ကိုပြောနေပါတယ်ခင်ဗျာကွန်ဒိုမှာကြတော့ဘာဖြစ်လို့ရေသွားကိုမှလဲဆိုတော့အမနာရက်ဆိုတော့ကျွန်တော်တို့ခေါ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကကြတော့သွားရေကိုမှဖြစ်ပါရယ်အဲ့ဒီကွန်ဒိုမှာပါကွန်ဒိုကနေကျွန်တော်တို့အခန်းကိုကြတော့15မိနစ်10မိနစ်လောက်သွားရပါတယ်ကျွန်တော်တို့ရဲ့ဆိုင်ကနေသွားပြီးတော့ဖြတ်ချင်မှာဖြစ်ပါတယ်နောက်ဆုံးအကြတော့ရောက်ရှိပါပြီဓာတ်လီပေါ်မသက်ခင်နည်းနည်းတော့ကြည့်ထားလိုက်ပါသေးတယ် office ချက်ဆိုပြီးတော့အကောင်လုံးကကြတော့လအချိန်ကြီးကြပါတယ်ခင်ဗျာ office တွေချိန်လုပ်ပြီးပြီဆိုတော့ဓာတ်ဒီကထဲပေါ်ရောက်ရှိလာပါပြီခင်ဗျာအခုကကြတော့သွားမယ့် plan ကိုပဲပြောနေကြပါရယ်ရေကူးမဲ့နေရာလေးကကြတော့ဒီနေရာလေးဖြစ်ပါရယ်သူတို့ကကြတော့ပြောတယ်ရေမကူးခင်ကစားကွန်းအရင်သွားကြမယ်ဆိုတော့ကျွန်တော်တို့ကကြတော့ကစားကွန်းအရှင်သွားတာပဲဖြစ်ပါပြီခင်ဗျာဟိုမှာကလေးလည်းမဟုတ်လူကြီးလည်းမဟုတ်တရားကြတော့ကစားနေပါရယ်တိတ်ပေါ်ကနေကြည့်တဲ့ feeling ကကြလေအရန်ကူစိတ်ပေါ် balance ဆန်သွားပါရယ်ခင်ဗျာကျွန်တော်တို့ရဲ့ရက်ကွက်ပါဒီနေရာလေးကကြတော့ကျွန်တော်တို့ရေကူးမဲ့နေရာလေးကကြတော့ဒီနေရာလေးဖြစ်ပါရယ်အပြင်မှာဆိုရင်အရန်လာပါရယ်ကျွန်တော်ရေမိသွားတခုရှိတယ်ကျွန်တော်ရဲ့ vlog ကိုအစကနေအဆုံးထိလိုက်ပါကြည့်ရှုပေးကြပါလို့ပြောချင်ပါတယ်အခုနဓာတ်လေးကပေါ်မှာ plan ထားတဲ့အတိုင်းကျွန်တော်တို့ကကြတော့လောက်ပါရယ်ကျွန်တော်တို့ရဲ့ fashion ကိုတစ်ချက်လောက် show ပေးကြပါလို့ကျွန်တော်အခုရေသွားချူတော့မှာဖြစ်ပါတယ်။မရောက်ရဟိုအင်ဂျီသွားလဲနေရဖြစ်ပါတယ်။ဟုတ်တယ်။အရန်ပျော်လာတကယ်ချင်း။အားပျော်နေရောက်လာပြီးဆိုရနဲ့ကျွန်တော်တို့ကရေကူးမှာဖြစ်ပါရယ်ကျွန်တော်တို့ဗီဒီယိုရိုက်မှန်းတီလောက်ခက်ချစ်ချင်းနဲ့လာပါရယ်ကျွန်တော်တို့ကကြတော့အခုတရုတ်ချင်းစီရေသွားကူးမှာဖြစ်ပါရယ်တရုတ်ချင်းစီရေကူးလာရိတ်လို့ပြီးပြီဆိုတော့ကျွန်တော်တို့ကကြတော့အခွေလိုက်ကစားမှာဖြစ်ပါရယ်ကျွန်တော်ကကြတော့ပထမရပါတယ်အနက်ရောင်ကကြတော့ဒုတိယရပါတယ်အနီရောင်ကကြတော့တတိယရပါတယ်အပိုင်းရောင်ကကြတော့နောက်ဆုံးပေးရပါတယ်ခင်ဗျာဝေးလိုက်စောလုပ်ပြီးပြီဆိုတော့လည်းသူကကြတော့စိတ်ကစားလိုက်ပြီးပါပဲအရန်ပျော်ဖို့ကောင်းပါရဲ့ဒီနေ့ဒီတော့ကိုခဲ့တဲ့ဟာကြတော့ကျွန်တော်လည်းအရန်ပျော်ပါရဲ့သူတို့တွေကကြတော့ပြောတယ်ဟိုမှာလေရင်ပြန်ဆိုတော့ကျွန်တော်ကတော့အောင်ပါတယ်အော်ပြီးတော့ရိုက်ပါရဲ့ရေလဲချိုးပြီးပြီဆိုတော့ကျွန်တော်တို့ကကြတော့ပန်းချမှာခဏလေး relax လာလုပ်ပါရဲ့အခုကျွန်တော်တို့ပြန်ပါတော့မယ်မူးလဲချုပ်ပါပြီဆိုတော့အရန်လဲပျော်ခဲ့ပါတယ်ချုပ်ဖို့ဒီပြန်ပါတော့မယ်အနောကမဒီမှာမလေးပါဆိုလာတဲ့ပုံကြည့်ရမယ့်တင်ပါတယ်ဒီစလိုက်ပြန်ပါ